ကျမတို့အခုတလုံးမှဆိုရင်ဓမ္မသစ်ကျမ်းကို Bible Study ကျမတို့လုပ်နေကြတာဖြစ်တယ်ဒီနေ့ညမှာလဲကျမအနေနဲ့ဂလာတိဩဝါဒစာကိုကျမတို့စာဆောင်တစ်ခုလုံးကိုလေ့လာသွားမှာဖြစ်တယ်အဲ့တော့ကျမတို့စာဆောင်တွေကိုခြုံငုံလေ့လာတဲ့ပုံစံနဲ့အခုချိန်မှာလေ့လာနေတယ်ပြီးခဲ့တဲ့တလောကဆိုရင်ကောရိန္သုဩဝါဒစာကိုကျမတို့လေ့လာခဲ့တယ်ပြီးခဲ့တဲ့အပတ်မှာတော့ကျမတို့ရှင်ယောဟန်ဩဝါဒစာပထမဆုံးဒုတိယဆုံးတတိယဆုံးကိုကျမတို့အတူတကွလေ့လာခဲ့တယ်။ဒီအပတ်မှာဆိုရင်ကျမတို့ဂလာတိဩဝါဒစာကိုလေ့လာသွားမှာဖြစ်တယ်။အဲ့တော့ကျမတို့ဒီနှုတ်ကပတ်တော်ကိုအားလုံးသိဖို့လိုအပ်ပါတယ်။နော်ကျမတို့ကတစ်ခါလေကြာရင်ကိုကြိုက်တဲ့အခန်းကြီးကိုကြိုက်တဲ့စာဆောင်ကိုပဲရွေးချယ်ပြီးတော့ဖတ်တတ်ကြတယ်။နော်တကယ်တမ်းတော့ဘုရားသခင်ကကျမတို့ကိုသူ့ရဲ့နှုတ်ကပတ်တော်အားလုံးလိုအပ်လို့ကျမတို့ကိုဒီကျမ်းစာတအုပ်လုံးကိုပေးထားတာဖြစ်တယ်အာမင်အဲ့တော့ကျမတို့ကဟာဓမ္မသစ်ကိုပဲငါကြိုက်တယ်ဓမ္မဟောင်းကိုပဲငါကြိုက်တယ်ဆိုပြီးရွေးချယ်ပြီးတော့ဖတ်ဖို့ရန်တော့မဟုတ်ဘူးအားလုံးဖတ်ဖို့ရန်တော့ရည်ရွယ်တယ်ဘုရားသခင်ကဒါကြောင့်ကျမတို့ဒီအားလုံးလေ့လာရမယ်အဲ့တော့ကျမအချိန်ရတယ်ဆိုရင်လည်းဓမ္မသစ်ကျမ်းမှာရှိတဲ့ဩဝါဒစာတွေကိုเนาะကျမတို့တစ်ခုပြီးတစ်ခုပေါ့เนาะကျမတို့လေ့လာသွားကြမှာဖြစ်တယ်အဲ့တော့ကျမတို့ဘုရားသခင်ရဲ့ညွန်ပြချက်အတိုင်းဒီနေ့မှလည်းဂလာတိဩဝါဒစာကနေဘုရားခင်ဘာစကားပြောမလဲဆိုတဲ့အရာကိုအထူးကနားထောင်ရအောင်။အာမင်။ဂလာတိဩဝါဒစာအခန်းကြီး1ကိုကျမတို့အထူးကကြည့်ရအောင်။ဟာလေလုယ။အဲ့တော့ဂလာတိဩဝါဒစာကဂလာတိမြို့ကိုပေါလုရေးခဲ့တဲ့စာဖြစ်တယ်။ပေါလုကတမန်တော်ဝိတ္ထုအခန်းကြီး73 74 75မှာခရေကနေပြီးတော့ဂလာတိမြို့မှာနော်ဖြစ်ပျက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့သူမှုဆောင်ခဲ့တယ်ဆိုတဲ့အရာကိုကျမတို့မြင်ရတယ်။အဲ့ဒီအမှုဆောင်တဲ့အရာပြီးတဲ့အခါမှာလဲခုဂလာတိဩဝါဒစာအခန်းကြီး1မှာလဲပဲဖြစ်ပျက်တဲ့အရာအဓိကအဖြစ်ပျက်ကတော့ဂလာတိဩဝါဒစာမှာလူတွေကတင့်ညက်တရားအဖြစ်ကယ်တင်ခြင်းရတာလားယုံကြည်ခြင်းအဖြစ်ကယ်တင်ခြင်းရတာလားဆိုတဲ့အရာကိုမကွဲပြားဘူးဖြစ်နေ။အဲကြောင့်ပေါလုကယုံကြည်ခြင်းအဖြစ်သာကယ်တင်ခြင်းရနိုင်တယ်ဆိုတဲ့အကြောင်းကိုသူကဂလာတိဩဝါဒစာမှာရည်တာထားတာဖြစ်တယ်ဖြစ်ချင်တော့အဲ့ဒီအချိန်ကာလမှာကမက်ဆီယနစ်ဂျူးဆိုတဲ့ခရစ်တော်ကိုယုံကြည်လက်ခံတဲ့ဂျူးလူမျိုးတွေရှိတယ်သူတို့တွေကလည်းခရစ်တော်ကိုယုံကြည်တယ်သူတို့ရဲ့အတိုင်းဝိုင်းသူတို့ရဲ့ဖြစ်တန်းခဲ့တဲ့เนาะဒီ culture အရာလေသူတို့မှာ Mosaic law ဆိုတဲ့မောရှေရဲ့ပြည့်ညတ်တရားတွေကိုသူတို့ကအလွန်မင်းစောက်ရှောက်တဲ့လူတွေလည်းပဲဖြစ်တယ်အဲယုံကြည်သူလည်းဖြစ်တယ်တစ်ဖက်ကနေပြီးတော့မောရှေရဲ့ပြည့်ညတ်တွေကိုလည်းစောင့်ရှောက်တဲ့လူတွေဖြစ်တယ်အဲဒီလူတွေကစိတ်အားကြီးပြီးတော့တစ်ဖက်မှာကြတော့ဘလို့လူတွေရှိသလဲဆိုရင်တပားအမျိုးသားတွေကနေကေတင်ခြင်းရတဲ့ယုံကြည်သူတွေရှိတယ်အဲဒီလူတွေကိုဒီယူရလူတွေဒီဣသရေလလူတွေဖိအားသွားပေးတယ်မင်းတို့ကမောရှေရဲ့ပြည့်ညတ်ချက်တွေကိုလိုက်နာရမယ်နော်မင်းတို့ကမောရှေပြည့်ညတ်ချက်တွေကပါတဲ့ချို့တော့အစားအသောက်တွေကိုမင်းတို့မစားသင့်ဘူးအရေးပြားလိချင်းကိုမင်းတို့ခံယူရမယ်ဥပုံတွေကိုစောင့်ရှောက်ရမယ်စားတဲ့ပြည့်ညတ်ချက်တွေကိုသူတို့ကိုတွားပြီးတော့ပေးတယ်ဆိုတော့ကျမတို့မြင်ရတယ်အဲ့တော့အဲ့လိုမျိုးဖြစ်တဲ့အခါမှာနော်လူတွေကရှုပ်ထွေးပြီးတော့အဲ့ဒီဂလာတိမြို့မှာရှေ့လူတွေကရှုပ်ထွေးပြီးတော့ဘာလို့ရမယ်မသိဘူးအချို့ကလည်းပဲအဲ့ဒီပြည့်ညတ်ချက်တွေနောက်ကိုလိုက်သွားပြီးတော့ယုံကြည်ခြင်းအပြင်ကယ်တင်ခြင်းရတယ်ဆိုတဲ့အရာကိုမေ့လျော့သွားတယ်မသိတော့ဘူးသူတို့ကအဲ့တော့သူတို့ထင်တာကကယ်တင်ခြင်းရတာအယေပြားလီလို့ရတယ်လို့ထင်လာတယ်သူတို့ထင်တာဥပုံဆောင်လို့သူတို့ဟာကယ်တင်ခြင်းရတယ်လို့ထင်လာတယ်ဖယောင်းကင်သူတို့ကိုကောင်းချီးပေးဖို့ရန်အတွက်အချို့သောအစားအသောက်တွေကိုသူတို့ရှောင်ရမယ်လို့သူတို့ကထင်လာတယ်အဲ့တော့ဒါမာယွေးတဲ့ဩဝါဒတွေသူတို့ရဲ့အတ္တဓာတ်တွေမှာရောက်လာတယ်ဆိုတာတွေ့မြင်ရတယ်အဲ့တော့အဲ့ဒီအချိန်မှာဂလာတိမြို့မှာရှိနေတဲ့အသင်းတော်များကိုပေါလုကဒီစာကိုရေးခဲ့တာဖြစ်တယ်သူရဲ့အဓိက message ကတော့ကေတင်ခြင်းဟာယုံကြည်ခြင်းအဖြစ်မဲ့ရောက်နိုင်တယ်ဆိုတဲ့အကြောင်းကိုအဓိကရေးသားထားတာဖြစ်တယ်။အာမင်။ကျမတို့အခုချိန်ကာလမျိုးမှာလည်းဒီနှုတ်ကပတ်တော်ကိုကျမတို့သိဖို့ရန်အတွက်တိတ်ကိုအရေးကြီးပါတယ်။ဘာကြောင့်မလဲဆိုတော့အခုလိုကာလမျိုးမှာဩဝါဒတွေအမျိုးမျိုးလာတယ်။အဲ့ဒီအခါမှာကျမတို့ဘယ်လိုမျိုးပြန်လည်ပြီးတော့တုံ့ပြန်ရမလဲဆိုတဲ့အရာကိုသိဖို့ရန်အတွက်လိုအပ်တယ်။အဲ့တော့ကျမတို့ဒီပေါ်လို့ရေးခဲ့တဲ့စာဆောင်ကိုကျမတို့ဒီနေ့မှာအတူတကွလေ့လာသွားကြမှာဖြစ်တယ်။အာမင်။အဲ့တော့ပထမဦးဆုံးကျမအနေနဲ့နော်အခန်းကြီး1အငယ်6ကိုဖတ်စီခြင်းနဲ့1 2 3ခရစ်တော်ဤဂျေဇုတော်အပြင်သင်တို့ကိုခေါ်တော်မူသောသူနှင့်ဤမြလောက်မြန်မြန်ခွာ၍သင်တို့သည်အခြားသောဧဝံဂေလိတရားကိုခံယူကြသောကြောင့်ငါသည်အံ့ဩခြင်းရှိ၏ဆိုပြီးတော့ပေါလုကသူ့ရဲ့စာဆောင်ရဲ့အဖွင့်မှာเนาะသူနှုတ်ခွန်းဆက်ပြီးတဲ့အခါမှာဒီမေးခွန်းနဲ့ဒီစကားနဲ့သူကဇကုပ်ဦးတန်းထားတယ်ဆိုတော့ကျမတို့မြင်ရတယ်
အတိတ်ပဲပါလေဆိုဘာကြောင့်မို့လို့အခြားသောဧဝံဂေလိတရားကိုလက်ခံကြတာလဲငါအံ့ဩတယ်ဆိုပြီးတော့သူကပြောထားတယ်ဘာလို့လဲဆိုအဲ့ဒီအချိန်မှာဂလာတိမြို့ကလူတွေကအခြားသောဧဝံဂေလိတရားကိုသူတို့လက်ခံနေကြလို့ဖြစ်တယ်အဲ့တော့ပေါလုကဘာပြောချင်လဲဆိုဧဝံဂေလိတရားကိုထပ်ပြီးတော့မပေါင်းထည့်ပါနဲ့မှန်ကန်တဲ့ဧဝံဂေလိတရားကိုသာလက်ခံပါလို့သူကပြောနေတာဖြစ်တယ်အာမင်အဲ့တော့ကျေးဇူးတော်အားဖြင့်သာကျမတို့ဒီဧဝံဂေလိတရားဟာအမြဲတမ်းကျေးဇူးတော်အားဖြင့်သာကယ်တင်ခြင်းရတယ်ဆိုတဲ့အကြောင်းကိုဖော်ပြတယ်။အဲ့ဒီအရာကနေလွဲပြီးတော့အခြားသောပြည့်ညတ်ချက်တွေထပ်ပြီးတော့ထည့်ထားတဲ့အရာကဖယားသခင်ရဲ့အလိုတော်ဖယားသခင်ရဲ့စစ်မှန်တဲ့ဧဝံဂေလိတရားမဟုတ်ဘူးဆိုတဲ့အရာကိုပေါလုကပြောထားတာဖြစ်တယ်။ဖြစ်ချင်တော့ Messianic Jews တွေအဲ့ဒီနော်သူတို့ဒီမောရှေရဲ့ပြည့်ညတ်ချက်တွေကိုလိုက်နာပြီးတော့ဆက်လျှောက်တဲ့เนาะဒီယုံကြည်သူတွေကပေါလုကိုသူတို့ကဝေဖန်တိုက်ခိုက်ကြတယ်ပေါလုကမှားယွင်းတဲ့ဩဝါဒတွေကိုဟောတဲ့သူဖြစ်တယ်လို့သူတို့ကဝေဖန်ကြတယ်ပေါလုကတစ်ဖက်ဆောင်เนาะအရန်နင်းလွန်းနေအရန်ဖခင်ရဲ့เนาะနှုတ်ကပတ်တော်နဲ့ဝေးသွားပြီးသူကတစ်ချိန်လုံးကတော့ဟုတ်ပါတယ်ဖခင်တို့စိတ်အားကြီးတယ်လို့မှန်ပေမဲ့အခုချိန်မှာတော့သူကမှားယွင်းတဲ့နော်လမ်းကိုလိုက်သွားပြီဆိုပြီးသူတို့ကပေါလုကိုပေါလုမရှိတဲ့အချိန်မှာပေါလုတီထောင်ခဲ့တဲ့အသင်းတော်ကလူတွေကိုဖျားယောင်းနေဆိုတာမြင်ရတယ်။အဲ့ဒီအတွက်ကြောင့်မို့လို့ပေါလုကသူတီထောင်ခဲ့တဲ့အသင်းတော်အဲ့ဒီမြို့မှာရှိနေတဲ့ယုံကြည်သူတွေကိုဒီနေခွန်းနဲ့ပြန်ပြီးတော့ပြောထားတာ။သင်တို့ကငါဟောပြောခဲ့တဲ့ဧဝံဂေလိတရားညင်းပယ်ပြီ။ဘာကြောင့်မို့လို့အခြားသောဧဝံဂေလိတရားလက်ခံရတာလဲ။သင်တို့ဒီအခြားသောဧဝံဂေလိတရားခံယူသောကြောင့်ငါဒီအိုဂျင်ရှိဤဆိုပြီးတော့ပေါလုကပြောတယ်အဲ့တော့ဒီနေ့မှာကျမတို့ရဲ့အသက်တာထဲမှာဧဝံဂေလိတရားကိုထပ်ပြီးတော့ဘာနဲ့မှပေါင်းမို့ရန်အတွက်မကြိုးစားပါနဲ့ပြည့်ညတ်ချက်တွေကိုလိုက်လျှောက်မှကယ်တင်ခြင်းရမယ်ဆိုတဲ့ဧဝံဂေလိတရားတွေနော်ပြည့်ညတ်ချက်တွေကိုလိုက်လျှောက်မှပဲသိရင်ကောင်းကင်သွားရမယ်ယေရှုကိုလက္ခဏာလေလိုအပ်တယ်လို့တစ်ဖက်ကနေမင်းရဲ့အတ္တကောင်းဖို့လေလိုအပ်တယ်ဆိုတဲ့အရာတွေဒီအရာတွေဟာဖျားသခင်ရဲ့စစ်မှန်တဲ့ဧဝံဂေလိတရားမဟုတ်ပါဘူးဧဝံဂေလိတရားကအရန်ကိုယိုရှင်းပါတယ်ဧဝံဂေလိတရားရဲ့အဓိကအခြေခံကြတဲ့အရာနှစ်ခုရှိပါတယ်အဲ့ဒါတစ်ခုကတော့ဗာလဲဆိုရင်ဖျားသခင်ဟာဂျေဇုပြုတော်ဖျားဖြစ်တယ်ဂျေဇုတော်နဲ့ကြွယ်ဝတော်ဖျားဖြစ်တယ်ဒုတိယတစ်ခုကတော့ခရစ်တော်ဖရာရဲ့အသေးခံခြင်းအပြင်ကျွန်တို့ရဲ့အပြစ်တွေလွတ်မြောက်ခြင်းခံရပြီအဲ့ဒီနှစ်ခုစလုံးကလူဘက်ကနေစူးစမ်းရတဲ့အရာမပါပါဘူးဘယ်တမတော်ဖရာရဲ့ဂျေဇုတော်ဂျေဇုတော်ဆိုတာဘာလဲတစ်ဖက်သက်ဂျေဇုပြုခြင်းဖြစ်တယ်ကျမတို့ဒီကယ်တင်ခြင်းရတာကျမတို့တော်လို့ကျမတို့ကောင်းလို့ကယ်တင်ခြင်းရတာမဟုတ်ပါကျမတို့ကယ်တင်ခြင်းရတာဒီယေရှုခရစ်တော်ဖရာသခင်ကိုဖရာခမည်းတော်ဖရာကပေးသောကြောင့်ခမည်းတော်ဖရာရဲ့ကျေးဇူးတော်ကြောင့်ခမည်းတော်ဖရာရဲ့ချစ်ချင်းမြတ်တာကြောင့်သာကျမတို့ကကယ်တင်ခြင်းရတာဖြစ်တယ်ဒုတိယအနေနဲ့ကတော့ခရစ်တော်ဖရာသခင်ရဲ့အသေးခံပေးခြင်းနဲ့အဖို့ခပေးခြင်းကြောင့်အဲဒါမှကျမတို့ကအဖို့ခပေးစရာမလိုတော့တာဘာကြောင့်လဲဆိုတော့ခရစ်တော်အဖို့ခပေးသောကြောင့်ဖြစ်တယ်အဲဒီနှစ်ခုကိုကျမတို့ဟာယုံကြည်ခြင်းတစ်ခုတည်းနဲ့ပဲအခြားသောအရာကြောင့်ရနိုင်တာမဟုတ်ဘူးကျမတို့ဥပုပ်တွေစောင့်နိုင်လို့ရနိုင်တာမဟုတ်ဘူးကျမတို့စူးစမ်းပြီးကောင်းအောင်လုပ်လို့ရနိုင်တာမဟုတ်ပါဘူးဒီကယ်တင်ခြင်းဧဝံဂေလိသတင်းစကားဟာကျမတို့ရဲ့အသက်တာထဲမှာဘာကြောင့်မို့လို့ရရှိလာတယ်လဲဆိုတော့ယုံကြည်ခြင်းဆိုတဲ့အရာတစ်ခုတည်းကြောင့်ပဲဖြစ်တယ်မိတ်ဆွေသင်နဲ့ကျမထိုဖျားခင်ကိုယုံကြည်တဲ့ခရစ်တော်ဟာကျမတို့ရဲ့အသက်တာကိုကေတင်သောအရှင်ဖြစ်ယုံကြည်တဲ့ဆိုရင်တင်းနေကျမဟာသာရအသက်ကိုရပြီဖြစ်တယ်။အဲ့ဒီသတင်းကောင်းကိုပဲဆက်လက်ပြီးတော့ဝေငှပါ။တခါတည်းမှာလူတွေရဲ့သွေးဆောင်ခြင်းတွေဖိအားပေးမှုတွေအပြင်နော်ဒါမို့ယဉ်ကျေးမှုနဲ့အရင်ဆုံးကကျမတို့ဖြတ်တန်းခဲ့တဲ့အတိုင်းအဝိုင်းတွေရဲ့ယဉ်ကျေးမှုတွေကကျမတို့ရဲ့ဖျားကိုယုံကြည်ခြင်းနဲ့မှတခါတည်းရပေါင်းပေါင်းပြီးတော့ပါလာတက်တယ်နော်သူတို့ကအဲ့တော့ဒီကျမတို့ကိုဖရာသခင်ရဲ့သူ့ရဲ့တမန်တရားကိုပဲယုံကြည်စေချင်တာဖြစ်တယ်။ပေါလုပြောတယ်လို့မျိုးပေါလုကပြောတယ်အငယ်ရှစ်မှာတို့တော်လေသင်တို့အားငါတို့ဟောပြောသောဧဝံဂေလိတရားမှတပါအခြားသောဧဝံဂေလိတရားကိုငါတို့သည်
ဟောပြောတော့လကဟောအခြားသောအမိန်ငယ်လေးစကားကိုငါပဲပြောပြောကောင်းငင်ဘုံမှလာတော့ကောင်းငင်တမန်ဟောပြောတော့လကကောင်းငင်တမန်ပဲလာစင်းပြီးတော့ပြောပြောဟောပြောတော့သူဒီချိန်တော်မူခြင်းကိုခံစေအဲ့တော့ဒီယောရှင်ရဲ့အမိန်ငယ်လေးတရားခရစ်တော်ဟာကျမတို့အပြစ်တွေအသေးခံတယ်။ထိုခရစ်တော်ကိုယုံကြည်သောသူတွေဟာသာဝရအသက်ကိုရတယ်ဆိုတဲ့အေဝင်ဂေလိတရားကနေပြီးတော့တပါးအခြားသောအေဝင်ဂေလိတရားကိုဘလောက်နာမည်ကြီးတဲ့သူကပဲလာဟောလာ哦ဘလောက်ထိကောင်းငင်တမန်ကပဲကိုထင်ပြပြီးတင့်ကိုလာပြောလာပြောနားမထောင်ပါနဲ့။ဒီတမန်တရားစစ်မှန်တဲ့တမန်တရားကိုသာကျမတို့ဒီခံယူဖို့ရန်အတွက်ဖြစ်ပါတယ်။ hallelujah အဲ့တော့ကျမတို့ရင့်ကြင်ချင်းနေကြောင်ရနိုင်မှာမဟုတ်ဘူး။ယုံကြည်ခြင်းအဖြစ်သာရနိုင်မှာဖြစ်တယ်။အဲ့နောက်မှာပေါလုကဂလာတိဩဝါဒစာမှာသူ့ရဲ့အခွင့်အာဏာအကြောင်းကို तू ကစပြီးတော့ပြောတယ်။ तू ကဘသူဖြစ်တယ်ဆိုတဲ့အကြောင်း तू ကတမန်တော်တယောက်ဖြစ်တယ်ဆိုတဲ့အကြောင်းကို तू ကပြောတယ်။ဘာကြောင့်မလို့ तू အဲ့လိုပြောရတယ်လဲဆိုတော့သူ့ရှေ့ကနေလာတဲ့အဲ့ဒီမိုဇေရိတ်လောကိုခံယူတဲ့ဂျူးလူမျိုးတွေကပြည့်ညတ်တော်တွေနောက်ကိုလိုက်ရမယ်လို့သွေးဆောင်တဲ့ဂျူးတွေကပေါလုကိုကဲ့ရဲ့လို့ဖြစ်တယ်။ပေါလုကလမ်းမပြီလို့ပြောတဲ့အတွက်ကြောင့်ပေါလုကသူ့ကိုယ်သူတတ်သိပြတယ်သူဘသူဖြစ်လဲဆိုတဲ့အကြောင်းကိုတတ်သိပြတယ်ဘလို့ပြောလဲဆိုလို့ရှိရင်ဂလာတိ17 12မှာကျမတို့မြင်ရတယ်ညီအကိုတို့ငါဟောပြောသောအမိန်ဂေလိတရားသည်လူတို့၏တရားမဟုတ်လူထံမှငါခံရသည်မဟုတ်ယေရှုခရစ်၏ဗျာဒိတ်တော်မှတပါအခြားသောဥပဒေတကိုငါမခံသည်အကြောင်းကိုသင်တို့အားငါကြားလိုက်၏ပေါလုကပြောတယ်ငါမင်းတို့ကိုဟောပြောခဲ့တဲ့အမိန်ဂေလိတရားကလူရဲ့ဉာဏ်နဲ့ဟောတာမဟုတ်ဘူးလူရဲ့တရားလည်းမဟုတ်ဘူးငါကိုယ်တိုင်ဓမ္မသက်မြို့မှာသွားတဲ့အခါမှာခရစ်တော်ငါကိုပေါ်ပြတဲ့တရားဖြစ်တယ်ပေါ်လို့ကတနည်းအားဖြင့်ပြောရမယ်ဆိုရင် तू ကိုယ်တိုင်ဖခင်ကိုမြင်တယ်ဖခင်ကိုယ်တိုင်ပြောတဲ့တရားကိုပဲသင်တို့ကငါပြောတာဖြစ်တယ်ဖခင်ကိုယ်တိုင်ကငါကိုထင်ရှားပြတဲ့အေဝင်ဂေလိတရားကိုပဲငါဟာသင်တို့ကိုပေါ်ပြတာဖြစ်တယ်ဆိုတဲ့အကြောင်းကို तू ကပြန်ပြီးတော့တွေ့လူတွေကိုတတိပေးတယ်ပြန်ပြီးတော့သူဟာတကယ်ဖခင်နဲ့မျက်နှာချင်းဆိုင်မြင်ဘူးတော့သူဖြစ်တယ်ဆိုတဲ့အကြောင်းကိုဖော်ပြတယ်အရေးကြီးပါတယ်ကျမတို့ရဲ့တက်တာထဲမှာလူတွေကျမတို့ကိုဝေဖန်နိုင်တယ်ကဲ့ရဲ့နိုင်တယ်ဒါပေမဲ့အရေးကြီးတာကကျမတို့ကိုယ်တိုင်ဖခင်နဲ့တကယ်တွေ့ဘူးသလားဆိုတာအရေးကြီးရယ်ကျမတို့ကိုယ်တိုင်ဖခင်နဲ့မတွေ့ဘူးဘူးဆိုရင်တော့ကျမတို့ရဲ့နော်လှုပ်ဆောင်မှုတွေဟာလူတွေဝေဖန်လာတဲ့အခါမှာလှုပ်ခါစရာအကြောင်းရှိရယ်နော်ငါတကယ်ပဲငါလုပ်နေတဲ့အရာတွေမှန်ရဲ့လားငါတကယ်ပဲပြောနေတာတွေမှန်ရဲ့လားဆိုပြီးတော့ကျမတို့စိုးရိမ်စရာအကြောင်းရှိရဲ့အဲပေါလုကတော့မစိုးရိမ်ဘူးဘာကြောင့်မလဲဆိုတော့ तू ကိုယ်တိုင်ဖျားကုန်မြင်ဘူးတော့ကြောင့်ဒီကျမတို့တော့ဖျားသခင်နဲ့မျက်နှာချင်းဆိုင်တွေ့တဲ့အသက်တာဖြစ်ဖို့လိုအပ်တယ်ဒီကျမတရားဟောတဲ့အခါမှာဖျားကိုယ်တိုင်ကျမကိုစကားပြောမှပဲကျမရဲ့အထက်မှာစိတ်ချမှုရှိပြီးတော့မိတ်ဆွေတို့ကိုဟောပြောနိုင်မှာဖြစ်တယ်ဒီလိုပဲမိတ်ဆွေခရိယံအသက်ရှင်ခြင်းကလည်းတစုံတစ်ယောက်ပြောလို့ပဲနော်နားလေသွားပြီးတော့ခံယူလိုက်တာမျိုးပဲမဟုတ်ဘဲနဲ့ကိုယ်တိုင်ဖျားသခင်ရဲ့နှိုးဆော်ခြင်းဖျားသခင်ရဲ့အတွေ့ခံခြင်းလိုအပ်ပါတယ်ဖျားနဲ့ကိုယ်တိုင်မျက်နှာချင်းဆိုင်တွေ့ဘူးတဲ့အသက်တာနဲ့အတွေ့အကြုံမျိုးကျမတို့ရှိဖို့ရန်အတွက်လိုအပ်တယ်အာမင်အဲကြောင့်ပေါလုကပြောတယ်ငါကသင်တို့ကိုပြောတဲ့စကားကငါရဲ့လူရဲ့ဉာဏ်နဲ့ဟောပြောတဲ့စကားမဟုတ်နောက်တစ်ခုကပေါလုကသိစေချင်တယ်တမန်တော်ဆိုတဲ့သူတွေကတကယ်ဖျားနဲ့ encounter ရှိတဲ့သူတွေဖြစ်တယ်သူဟာတမန်တော်12ပါးရဲ့အဝင်လူတယောက်ဖြစ်တယ်ဆိုတဲ့အကြောင်းကိုသူ့ကိုယ်သူတတ်သိထူနေတာဖြစ်ပါတယ်ဟုတ်တယ်ဖျားခင်ကဓမ္မသစ်မှာပြန်လဲပြီးတော့ယူရာရှ်ကာယုတ်ရဲ့နေရာမှာပေါလုကိုပြန်လဲပြီးတော့ရွေးချယ်ရွေးကောက်ပြီးအသုံးပြုတယ်ဆိုတာကိုကျမတို့မြင်တွေ့ရတယ်ပေါလုဟာတမန်တော်တွေထဲမှာတပါးအပါဝင်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျမတို့အချိန်ချင်းဓမ္မသစ်ကျမ်းစာမှာတတ်သိနေတကွာကျမတို့တွေ့ရတယ်ဒီဂလာတိဩဝါဒစာထဲမှာလည်းပေါလုကထပ်ပြီးတော့သူဖော်ပြတာဖြစ်တယ်။သူကသူမာနကြီးတဲ့အနေနဲ့သူဖော်ပြတာမဟုတ်ဘူး။ငါဘာကောင်းလဲဆိုတဲ့အကြောင်းမျိုးဖော်ပြနေတာလည်းမဟုတ်ပါဘူး။သူပြောတဲ့အတိတ်ပဲပါလဲဆိုတော့သူ့ရဲ့လူတွေကိုစိတ်ချမှုသူပေးခြင်းသောကြောင့်ဖြစ်တယ်။အခြားလူတွေကလာပြီးတော့ပြောတယ်။ပေါ်လူကတော့လမ်းလွှဲနေပြီ။ပေါ်လူပြောတဲ့အရာတွေမယုံနဲ့ငါတို့ပြောတဲ့အရာကိုယုံပါလို့ပြောတယ်။ဒါပေမဲ့ခတ်တာအဲ့ဒီလူတွေပြောတဲ့ဇကားကမှားယွင်းတဲ့ဇကားဖြစ်နေတယ်။အဲ့ဒါကြောင့်ပေါ်လူကပြောတယ်။ငါဟာဖះရွေးကောက်ထားပြီးတော့ဖះနဲ့မျက်နှာချင်းဆိုင်တွေ့ပြီးဖះကိုယ်တိုင်ငါ့ကိုခေါ်တယ်တပားအမျိုးသားတွေကိုတွားပြီးတော့အေဝင်ဂေလိတရားကိုဝင်ငါပါလို့ဖះကိုယ်တိုင်ငါ့ကိုခေါ်တဲ့အတန်ကိုကြမ်းခဲ့ရတဲ့သူဖြစ်တယ်ဆိုတဲ့အကြောင်းကိုပေါလုကပြန်ပြောတယ်အာမင်ပြီးတော့သူကထပ်ပြီးတော့ပြောတယ်နော်အကယ်လို့များတင်းညတော်တွေကိုမင်းတို့လိုက်နာဖို့လိုအပ်တယ်ဆိုလို့ရှိရင်ငါပြောမှာပေါ့တင်းညတရားတွေကိုကြိုက်တဲ့လူသေးမှာငါလဲတစ်ချိန်လုံးကအပါဝင်ပဲဖြစ်တယ်
ဆိုပြီးတော့ပေါလုကသူ့ကိုသူပြောထားတယ်เนาะကျမတို့အခန်းကြီးတဲ့အငယ်14လောက်မှာကျမတို့မြင်ရတယ်เนาะသူဟာအလွန်ပြည့်ညက်တော်ဘက်မှာစိတ်အားကြီးတဲ့လူတစ်ယောက်ဖြစ်ခဲ့တယ်ခရစ်တော်ဝင်မရသေးခင်တုန်းကเนาะဂမလီလဆိုတဲ့ရဘီတယောက်ရဲ့လက်အောက်မှာဂမလီလအဲ့အချိန်မှာဆိုလို့ရှိရင်သူကနာမည်အကြီးဆုံးသောရဘီတယောက်ဖြစ်တယ်သူ့ရဲ့လက်အောက်မှာတင်ကြားချင်းခံခဲ့ရသောပုဂ္ဂိုလ်တယောက်ဖာရီရှဲတယောက်တရားဘက်မှာစိတ်အားကြီးတဲ့လူတယောက်ဖြစ်ခဲ့တယ်ဒါပေမဲ့ तू ဟာအဲ့ဒီအပေါ်မှာ तू အားမကိုဘူးအဲ့ဒီအကြောင်းကို तू မဟောပြောဘူး तू ဟောပြောတဲ့အရာကတော့ခရစ်တော်ရဲ့ဧဝံဂေလိတရားအကြောင်းကိုပဲသူဟောပြောတယ်အကျမတို့ဒီ background အမျိုးမျိုးကလာနိုင်တယ်အကျမတို့ရဲ့ယဉ်ကျေးမှုတွေကျမတို့ရဲ့လူမျိုးရဲ့ culture တွေเนาะကျမတို့မြန်မာဆိုလဲမြန်မာရဲ့ culture နဲ့ဟုတ်လားကရင်ဆိုလဲကရင်ရဲ့ culture ချင်းဆိုလဲချင်းရဲ့ culture စသဖြင့်လူမျိုးတွေအတီးတီးမှာယဉ်ကျေးမှုတွေရှိရယ်ယဉ်ကျေးမှုတွေကတော့ကောင်းပါတယ်ဒါပေမဲ့ယဉ်ကျေးမှုကိုဒီကျမတို့နှုတ်ကပတ်တော်နဲ့ပြန်ပေါင်းမှုအတွက်တော့မဟုတ်ဘူးဖြစ်တယ်။ဘာကြောင့်မလို့လဲဆိုတော့ဣသရေလလူတွေကသူတို့ကိုတစ်ချိန်လုံးကဖျားခြင်းပြင်းညက်ခဲ့တဲ့အရာတွေကိုအခုချိန်မှာဖခရစ်တော်ရဲ့ဗရင်ညင်တရားတစ်နဲ့ပြန်ပေါင်းမှုရန်အတွက်ကြိုးစားနေတယ်။မရဘူးဖြစ်တယ်။ဖခင်ကဗရင်ညင်တရားတစ်ထဲမှာကဂျေဇုတော်အားဖြင့်မေဂေတင်ခြင်းရနိုင်တာဖြစ်တယ်အာမင်အဲ့တော့ပေါလုကနော်ဒီအရာနဲ့ပတ်သက်ပြီးတော့သူ့ကိုယ်သူဘယ်သူလဲဆိုတဲ့အကြောင်းကိုသူပြောပြတယ်သူဟာပါရီရှဲဖြစ်ပေမဲ့သူဟာကျန်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ပေမဲ့သူအဲ့ဒီအရာတွေပေါ်မှာသူမကိုးစားဘူးသူ့ကိုခရစ်တော်ကခေါ်တယ်ဆိုတဲ့အရာကိုတမန်တော်တွေကတောင်မှလက်ခံထားတယ်ဆိုတဲ့အကြောင်းကိုလေသူကဆက်ပြီးတော့ပြောထားတယ်ဆိုတာကျွန်တော်မြင်ရတယ်ဂလာတိခန်းကြီး1အငယ်10ကိုမှဆိုရင်ဒီလိုပြောတယ်ပေထရု၌ပြုပြင်တော်မူသောသူသည်တပားအမျိုးသားတွင်ငါကိုတမန်တော်ဖြစ်စေခြင်းငှာငါ၌လည်းပြုပြင်တော်မူသည်ဖြစ်၍ယေဗျာလီဂျင်နှင့်ဆက်ဆိုင်သောဧဝံဂေလိတရားကိုပေထရု၌အပ်တော်မူသည်ဤသူအယေဗျာလီဂျင်နှင့်မဆက်ဆိုင်သောဧဝံဂေလိတရားကိုငါ၌အပ်တော်မူကြောင်းကိုသူတို့သည်သိမြင်ကြ၍အဲ့တော့ပေါလုကပြောတယ်ပေထရုကိုတော့အယေဗျာလီဂျင်နှင့်ဆက်ဆိုင်တဲ့ဧဝံဂေလိတရားတနည်းအားဖြင့်ပြောရမယ်ဆိုရင်တော့ဂျူးလူမျိုးတွေဣသရေလလူမျိုးတွေကြားထဲမှာဧဝံဂေလိတရားဝေငှဖို့ရန်အတွက်ပေထရုကိုဖခင်ကခေါ်တယ်ဖခင်ကတုံးတယ်ဒါပေမဲ့ငါကိုတော့တပါးအမျိုးသားတွေကြားထဲမှာဧဝံဂေလိတရားကိုဟောပြောဖို့ရန်အတွက်ဖခင်ခေါ်တယ်ဒီမှာကျမတို့ကြည့်မယ်ဆိုရင် तू ဟာဖခင်ကသူ့ကိုဘယ်လိုခေါ်လဲဆိုတာ तू ကိုယ်တိုင်သိတယ်ဖခင်နဲ့မျက်နှာချင်းဆိုင်တွေ့ခဲ့တော့သူဖြစ်တယ်အားလုံးလည်းမှတ်မိမှာပါတမန်တော်ဝိထုမှာဓမ္မသက်မြို့မှာတွားတဲ့လမ်းမှာသူ့ကိုယေရှုကကိုယ်တိုင်ကိုယ်ချက်ထင်ရှားပြီးတော့ခေါ်ခဲ့တာဖြစ်တယ်အဲ့တော့အငယ်ကိုမဘာပြောလဲဆိုရင်အမိတကယ်ဖြစ်သောယာကုပ်ကေဖာယောဟန်တို့ဒီလေဒီသုံးယောက်ကဘယ်သူလဲဆိုလို့ရှင်ယေရှုခရစ်တော်ရဲ့အနီးကပ်အချစ်ဆုံးသောတပည့်တော်သုံးယောက်ဖြစ်တယ်တမန်တော်တွေထဲမှာအကြီးဆုံးတမန်တော်သုံးယောက်လို့ပြောရင်လည်းမမှားဘူးဖြစ်တယ်သူတို့ဒီလေငါရသောခြေဆုတော်ကိုတင့်ကြသောအခါမိမိတို့သည်အယေပြားလေးခြင်းကိုခံရသောသူတို့စီတို့တွားမည်အကြောင်းနှင့်ငါတို့သည်တပါးအမျိုးသားတို့စီတို့တွားမည်အကြောင်းလက်ရလက်ခံခြင်းကိုဘာနှပါနှင့်ငါအားပေးကြ၏အဲ့ပေါလုကသတိပေးတဲ့ဂလာတိမျိုးကလူတွေကိုငါကတာမန်လူမဟုတ်ပါဘူးငါကတမန်တော်တွေကိုယ်တိုင်လက်တင်ပေးပြီးတော့ဆေလွတ်ခဲ့တဲ့လူတွေမှာပါဝင်ခဲ့တဲ့သူဖြစ်တယ်ငါနဲ့ဘာနှပါကိုတမန်တော်တွေကဆေးလွတ်ခဲ့တယ်။ငါတို့ကတော့နော်ဒီဣသရေလလူတွေကြားထဲမှာဧဝံဂေလိတရားဝင်ငါမယ်။ဒါပေမဲ့ဘာနှပါနဲ့ပေါလုမင်းတို့ကတော့တပားမျိုးသားတွေစီကိုတွားပြီးတော့ဧဝံဂေလိတရားကိုဝင်ငါပါဆိုပြီးတော့သူတို့ကိုယ်တိုင်ငါတို့ကိုလက်တင်ပြီးဆေးလွတ်ခဲ့တာဖြစ်တယ်။အဲ့ဒီမှာကြည့်ကြည့်မယ်ဆိုဘာများလဲဆိုပေါလုကသူဟာစစ်မှန်တဲ့သူဖြစ်တယ်။သူကစစ်မှန်တဲ့သူဖြစ်ကြောင်းကိုတမန်တော်တွေကိုယ်တိုင်ကတတ်သိထူပေးမယ်တမန်တော်တွေကိုယ်တိုင်တတ်သိရှိတယ်လို့သူဟာပြောနေတာဖြစ်တယ်အာမင်တခါတည်းမှာကျမတို့ဘယ်သူလဲဆိုတဲ့အကြောင်းတတ်သိထူရတဲ့အချိန်လေးရှိတယ်ဒါပေမဲ့အဲ့ဒီအတွက်တတ်သိကတော့ဖခင်သခင်နဲ့ဖခင်ရဲ့လူတွေဖြစ်တယ်ဖခင်နဲ့တင်းနေကြတဲ့ encounter ဒုတိယအနေနဲ့ကတော့ဖခင်လူတွေတင်းရဲ့တတာကိုစစ်စစ်ကြည့်ရှုနေတဲ့ဖခင်လူတွေရှိတယ်အဲ့ဒီလူတွေကတင်းဘယ်သူလဲဆိုတဲ့အရာကိုတတ်သိထူမှာဖြစ်တယ်အာမင်အဲ့တော့ပေါလုကပြောတယ်ငါတေကြတဲ့တမန်တော်တယောက်ဖြစ်တယ်သူတို့ကိုယ်တိုင်စေလွတ်ခြင်းခံရတော်သူဖြစ်တယ်တမန်တော်ဆိုတာကတကယ်ဖခင်သခင်ကိုယ်တိုင်ရွေးကောက်ပြီးဖခင်စေလွတ်တဲ့သူတွေဖြစ်တယ်အာမင်အဲ့တော့ကျမတို့ပေနော်ဒီမှာကြည့်မယ်ဆိုရင်ပေါလုဟာသူ့ကိုယ်သူဘယ်သူလဲဆိုတာကိုဂလာတိမျိုးဟာရှိတဲ့လူတွေကိုပြန်လည်ပြီးတော့တတိပေးနေ
ဒါနဲ့ထပ်ပြီးတော့သူပြောတဲ့အရာကဘာလဲဆိုအခန်းကြီး2မှာပဲသူပေဒရုနဲ့ပတ်သက်ပြီးတော့ပေဒရုကိုတောင်မှသူဟာဆုံးမတယ်ဆိုတဲ့အကြောင်းကိုလေကျမတို့မြင်ရတယ်အပေါလိုကဖျားသခင်ရဲ့နှုတ်ကပတ်တော်ကိုအရှိကိုအရှိအတိုင်းတကယ်လက်ခံတဲ့သူဖြစ်တယ်လူတွေကအဲ့ဒီချိန်မှာဂျူးတွေကအရန်စိတ်အားကြီးရဲ့ခုနကပြောတဲ့ messianic Jews တွေနော်ဤဒရီလာလူမျိုးတွေဒါပေမဲ့ပြည့်ညတ်တော်ကိုအလွန်ဆောင့်ထိန်တဲ့ဂျူးတွေကသူတို့ယုံကြည်သူဖြစ်လာပေမဲ့လေဆက်ပြီးတော့အဲ့ဒီပြည့်ညတ်ချက်တွေသူတို့ဆောင့်ထိန်တယ်အေးပြား legion နဲ့ဆိုင်တဲ့ပြည့်ညတ်ချက်တွေနော်ပြီးတော့ဥပုံတွေကိုစောင့်ရမယ်ဆိုတဲ့ပြည့်ညတ်ချက်တွေအချို့သောအစားအသောက်တွေကိုမစားရဘူးဆိုတဲ့ပြည့်ညတ်ချက်တွေစားတဲ့အရာတွေစောင့်ထိန်တဲ့ဂျူးတွေရှိတယ်အဲ့လူတွေကဖိအားပေးဘယ်သူတွေကဖိအားပေးလဲဆိုရင်တမန်တော်တွေပေါ်လူတို့ယာကုတ်တို့ယောဟန်တို့သူတို့ကဖိအားပေးတယ်တကယ်ကြတော့အန်တီအုံမြို့မှာတဲ့ပေါ်လူကပြန်ပြောတယ်အန်တီအုံမြို့မှာငါရေပေတရုရေအတူတကွတပားမျိုးသားတွေနဲ့စားတောင်းနေတဲ့အချိန်မှာပေတရုကအစတုန်းကတော့အဲ့တပားမျိုးသားတွေနဲ့အတူတူစားတယ်တဲ့ဒါပေမဲ့တဲ့ဒီယေရုရှလင်မြို့ကလူတွေလာတဲ့အခါမှာဒီမက်ဆီယနစ်ဂျူးစ်တွေနော်မက်ဆီယနစ်ဂျူးတွေမှာတော့မအဲ့တုန်းကပြည့်ညတ်တော်တွေကိုအလွန်စောင့်ထိန်းတဲ့လူတွေလာတဲ့အခါသူတို့ကပေဒရုကိုကြည့်တဲ့အခါပေဒရုကပထမတော့ကတော့တပားအမျိုးသားတွေနဲ့အတူတူစားတောက်နေရာကနေထပြီးတော့မစားတောက်တော့ဘူးတဲ့ရှောင်သွားတယ်ဆိုတဲ့အရာအကြောင်းမြင်တဲ့အခါမှာပေါလုကပေဒရုကိုဆုံးမတယ်တကယ်တော့ပေဒရုကသူ့ထက်အများကြီးဝါကြီးပါတယ်ပေဒရုကအများကြီးအတွေ့အကြုံလေးရှိရယ်ယေရှုနဲ့အတူတူအမှုဆောင်ခဲ့တဲ့လူဖြစ်တယ်ဒါပေမဲ့ပေါလုကပြန်ပြီးတော့သူ့ကိုဆုံးမတယ်ပေါလုကဘာပြောလဲဆိုရင်เนาะကျမတို့ကြည့်ကြည့်ရအောင်ဂလာတိဩဝါဒစာအခန်းကြီး1เนาะအငယ်12-13မှာတချို့တို့ဒီယာကုပ်ထံကမရောက်မလာမီပေဒရုဒီတပားမျိုးသားတို့နဲ့အတူစား၏သူတို့ရောက်လာသောနောက်ပေဒရုဒီအယေပြားလေးခြင်းကိုခံရသောသူတို့၏မျက်နှာကိုထောက်၍တပားအမျိုးသားတို့နဲ့မပောင်းဝံတယောက်တခြားစီနေ၏ကျွန်းသောယူရလူတို့သည်ပေဒရုနှင့်အတူလျှော့ဝှက်ခြင်းအပြင်ဘာနာဘသည်လည်းသူတို့ဘက်သို့ပါသွား၏သူတို့သည်မှန်သောဧဝံဂေလိတရားနှင့်အညီဖြောင့်မတ်စွာမကျင့်ကြောင်းကိုငါသည်မြင်လျင်ထိုသူအပေါင်းတို့ရှေ့မှပေဒရုအားငါဆိုသည်ကသင်သည်ယူရလူဖြစ်လျက်ပင်ယူရထုံးစံတိုင်းမကျင့်မဲတပားအမျိုးတို့၏ထုံးစံတိုင်းကျင့်လျင်တပားအမျိုးသားတို့ဒီယူရထုံးစံအတိုင်းကျင့်စီခြင်းကအဘဲကြောင့်သူတို့ကိုအနိုင်အထက်ပြုတ်တနေပြောချင်တာကတော့ပေဒရုဘာကြောင့်မလို့ခုနတုန်းကတမျိုးအခုတမျိုးလောက်ရတာလေပေဒရုပဲမကဘူးဘာနှပါပါပါသွားသေးတယ်အဲ့ဒီအဖွဲထဲမှာနော်အဲ့တော့ခုနကတမျိုးအခုတမျိုးပြောင်းလဲသွားတယ်အဲ့တော့ဖျားသခင်ကအဲ့ဒီလိုမျိုး hypocrite ဖြစ်တယ်လို့ခေါ်တယ်နော်ပြောင်းလဲညားတဲ့လူကျမတို့ကိုမဖြစ်စေခြင်းရှေ့တမျိုး क्वे ရတမျိုးဖြစ်တဲ့သူဘုရားရှင်ကျမတို့မဖြစ်စေခြင်းပိုးလို့ကသူ့ရဲ့ character ကအဲ့လိုမျိုးဖြစ်တယ်သူဟာမှန်ကန်တဲ့အရာအပေါ်မှာပဲမတ်တရက်တဲ့သူဖြစ်တယ်အဲ့တော့ဒီမှာပိုးလို့ပြောထားတဲ့အရာတွေမှာတိတ်ကောင်းပါတယ်ပေဒရုကိုပြောရရသင်ကတပားအမျိုးသားတွေလိုမျိုးလိုက်လို့တယ်ဒါပေမဲ့တပားမျိုးသားတွေကိုကြတော့တင့်လိုမျိုးပြန်လုတ်ဖို့ရန်အတွက်ဘာကြောင့်အနိုင်ထက်စီးရင်လာလဲခုနကတော့ကြတော့တပားမျိုးသားတွေနဲ့အတူစားတော့တယ်ကျမထင်ပါတယ်ဂျူးတွေမစားရတဲ့အစားအသောက်ကိုသူစားတော့နေတာလည်းဖြစ်ကောင်းဖြစ်နိုင်တယ်နော်ဒါပေမဲ့လူတွေလည်းလာတော့မှမဟုတ်ဘူးဒီအစားအသောက်တွေမစားရဘူးဆိုပြီးတော့ပြင်ပြီးတော့ပြင်းညက်လို့မရဘူးအော်ပေါလုဟာဒီမှာဘာကိုပြောပြနေလဲဆိုရင်ဂလာတိမျိုးကလူတွေရောဘုရားခင်ဟာဒီပြည့်ညတ်ချက်တွေနဲ့အလုပ်လုပ်တဲ့ဘုရားမဟုတ်ဘူးဘုရားခင်ကတပားအမျိုးသားတွေကိုလက်ခံတာပြည့်ညတ်တော်တွေကိုစောင့်ထိန်နိုင်လို့မဟုတ်ပါဘူးယေရှုတော်အဖင်သာယေရှုခရစ်တော်ရဲ့အသေးခံပေးခြင်းအဖင်သာလက်ခံတာဖြစ်တယ်ဆိုတဲ့အကြောင်းကိုသူဟာပြန်ပြီးတော့ပြောထားတာဖြစ်တယ်ဒါကြောင့်မလို့ဂလာတိခန်းကြီး2အငယ်15မှာလည်းပြောတယ်လူတို့ဒီပြည့်ညက်တရားကြီးအကျင့်အာဖြင့်ဖြောင့်မတ်ရာတို့မရအောင်အဲ့တော့ကျမတို့ကအကျင့်တရားအာဖြင့်ဖြောင့်မတ်တာမဟုတ်ပါအငယ်27မှာဆိုရင်ပြောတယ်ဖျားခင်ဂျေဇုတော်ငါမပဲပြည့်ညက်တရားကိုအမိပြုပြီးဖြောင့်မတ်ရာတို့ရောက်နိုင်လေခရစ်တော်ဒီအချင်းအသေးခံတော်မူပြီဟုတ်ပါတယ်က
ကျမတို့ကပြည့်ညက်တော်တွေကိုစောင့်ထိန်နိုင်လို့ဒါကယ်တင်ခြင်းရတယ်ဆိုရင်ခရစ်တော်ဘာကြောင့်ကားတိုင်းမှာအသေးခံရတာလဲခရစ်တော်အကားတိုင်းမှာအသေးခံတာအချီးနည်းပဲအကျိုးမဲ့ပဲဖြစ်တယ်ခရစ်တော်ကားတိုင်းမှာအသေးခံတာဟာကျမတို့သာရအသက်ရဖို့ဖြစ်တယ်ခရစ်တော်ရဲ့အသေးခံခြင်းကဒါလဲကျမတို့ကိုလွတ်မြောက်စေတော်အရာဖြစ်တယ်ဒီအရာကိုပေါလုကဂလာတိမြို့ဝလူတွေကိုရှင်းလင်းစွာသိစေချင်တယ်ဒါကြောင့်မလို့ပေါလုကဆက်ပြီးတော့ပြောတယ်အခန်းကြီး3ရောက်တဲ့အခါမှာပထမအဦးဆုံးအခန်းကြီး1နဲ့2မှာတော့သူဘသူဖြစ်တယ်ဆိုတဲ့အကြောင်းနဲ့ဖျားသခင်ရဲ့ကေတင်ခြင်းတို့ရောက်ဖို့ရန်အတွက်ပြည့်ညက်တော်တွေကိုစောင့်ထိန်ဖို့ရန်မဟုတ်ဘူးဆိုတဲ့အကြောင်းကိုသူကအတိအလင်ပြောခဲ့တယ်ခရစ်တော်ရဲ့အသေးခံခြင်းကသာလျှင်လူတွေကိုလွတ်မြောက်စေတယ်ဆိုတဲ့အကြောင်းကိုသူပြောခဲ့တယ်ဂလာတိခန်းကြီး3ရောက်တဲ့အခါမှာအာဗြဟံရဲ့အကြောင်းကိုမြင်ရတယ်အာဗြဟံရဲ့အကြောင်းကိုပေါလုကပြောတယ်အာဗြဟံကိုဖြောင့်မတ်တော်သူလို့ဖခင်ဘာကြောင့်သတ်မှတ်လဲဆိုတော့သူ့ရဲ့ယုံကြည်ခြင်းကြောင့်ဖြစ်တယ်အာဗြဟံကယုံကြည်ခြင်းရဲ့ဖခင်ဖြစ်တယ်ဂလာတိ3ငယ်6ကနေ8မှာဒီလိုပြောတယ်ထို့နည်းတူအာဗြဟံဒီဖခင်ကိုယုံကြည်သည်ဖြစ်ပေသူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏ယုံကြည်ခြင်းရှိသောသူသည်အာဗြဟံသားဖြစ်သည်ဟုအမှန်သိမှတ်ကြလောဖခင်သည်ယုံကြည်ခြင်းကိုထောက်၍တပားအမျိုးသားတို့ကိုလည်းဖြောင့်မတ်ရာ၌တည်စေတော်မူမည်ဟုကျမ်းစာသည်ညွှန်မြင်လျက်အာဗြဟံအားအမိန့်ရှိ၍တဲ့အပြင်လူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုဧဝံဂေလိတရားကိုဟောနှင့်လေ၏။ဖခင်ကအာဗြံကိုယုံကြည်ခြင်းရဲ့ဖခင်လို့ခေါ်ရဖြောက်မတ်တော်သူလို့ခေါ်ရဘာကြောင့်မလို့လဲဆိုတော့အာဗြံကဖခင်ကိုယုံကြည်ခဲ့လို့ဒီလိုပဲအာဗြံကိုထပ်ပြီးတော့ဂရုပေးတယ်အဲ့ဒါကပါလေတဲ့အပြင်လူမျိုးတကာကောင်းကြီးရမယ်။အာဗြံလိုမျိုးဘလိုမျိုးကျမတို့ကကောင်းကြီးရမယ်။ယုံကြည်ခြင်းအပြင်မယ်ကောင်းကြီးရမှာဖြစ်တယ်အာဗြဟံကဖြောင့်မတ်လို့ဖခင်ကောင်းကြီးပေးတာမဟုတ်ပါအာဗြဟံမှာအားနေချက်တွေရှိရဲ့သူ့ရဲ့မိန်းမကိုညီမဆိုပြီးတော့လိန်တဲ့အရာတွေရှိတယ်အဲ့ဒါပေမဲ့ဖခင်ဘာကြောင့်မလို့အာဗြဟံကိုဖြောင့်မတ်တဲ့လူလို့ခေါ်လဲဆိုယုံကြည်ခြင်းရှိတဲ့အတွက်ကြောင့်ဒီကျမတို့ကိုလေဖခင်ကဖြောင့်မတ်တော်သူလို့ဘာကြောင့်မလို့ခေါ်မလဲဆိုကျမတို့ရဲ့ယုံကြည်ခြင်းကိုကြည်ပြီးတော့ခေါ်မှာဖြစ်တယ်အာမင်အဲ့တော့အာဗြဟံကနော်ကျမ်းစာတွေမှာလည်းဒီလိုပြောတယ်တဲ့အပြင်လူမျိုးတကားတို့သည်ကောင်းကြီးခံစားရလိမ့်မယ်အာဗြဟံအပြင်ကောင်းကြီးခံစားရဆိုတာဘယ်လိုမျိုးလဲယုံကြည်ခြင်းအပြင်ကောင်းကြီးခံစားရမှာအာဗြဟံရဲ့မျိုးနွယ်တွေရဲ့ယဉ်ကျေးမှုကိုလိုက်ခြင်းအပြင်မဟုတ်ဘူးအခုခေတ်မှာဆိုရင်ကျမတို့တွေလူမျိုးတွေအသီးသီးရှိကြတယ်မြန်မာတွေမှာလည်းမြန်မာယဉ်ကျေးမှုရှိတယ်အိန္ဒိယမှာလည်းအိန္ဒိယယဉ်ကျေးမှုရှိတယ်မလေးမှာလည်းမလေးရဲ့ယဉ်ကျေးမှုအဲ့တော့ဒီလိုတွေအားလုံးကေတင်ခြင်းရခြင်းကအရေးကြီးတာအာမင်ဒီလိုမျိုးတွေအားလုံးကအာဗြဟံရဲ့ကောင်းကြီးကိုခံစားမှာအာဗြဟံရဲ့ကောင်းကြီးကပါလေယေရှုခရစ်တော်ဟာလေလုယာယေရှုခရစ်တော်ကိုကျမတို့လက်ခံခြင်းအပြင်ကောင်းကြီးရမှာဖြစ်တယ်ကျမတို့လွတ်မြောက်မှာဖြစ်တယ်အဲ့တော့အသီးသီးမှရှေ့ယဉ်ကျေးမှုတွေထားခဲ့ပြီးမြန်မာကလည်းမြန်မာယဉ်ကျေးမှုထားခဲ့ပြီးတော့ဟလာဂျူးတွေရဲ့ထုံးနှံစင်နာကိုလိုက်မှပဲကယ်တင်ခြင်းရမှာမဟုတ်ဘူးအဓိကလိုအပ်တာကယေရှုခရစ်တော်ကိုအာဗြဟံလိုပဲယုံကြည်ခြင်းအပြင်လက်ခံခြင်းအပြင်ကျမတို့ဟာကောင်းကြီးခံစားရမှာဖြစ်တယ်အဲ့ဒါအာဗြဟံကိုဖျားကင်ပေးခဲ့တဲ့ဂတိတော်ဖြစ်တယ်တဲ့အပြင်လူမျိုးတကာဟာကောင်းကြီးခံစားရလိမ့်မယ်အာမင်ဒီအာဗြဟံအပြင်လူမျိုးတကာဖျားသခင်ကလူမျိုးတစ်မျိုးရဲ့ဖျားပဲမဖြစ်ချင်ဘူးလူမျိုးတကာရဲ့ဖျားဖြစ်ချင်တယ်အာမင်အကျမတို့ဖျားသခင်ကန့်သက်ထားတဲ့ဘောင်းတွေဒီလိုမျိုးဖြစ်မှဒီလိုယဉ်ကျေးမှုဖြစ်မှဒီလိုကိုးကွယ်မှုပုံစံမျိုးနော်ကခုံမိချင်မှမဟလာဒီလိုအင်ဂျီဝတ်မှဒီလိုအသားရောင်ရှိမှဒီလိုဟောခန်းနေမှဖျားရှိခိုးမှဆိုတဲ့တမတ်ချက်တွေနဲ့ကျမတို့ဖျားဘောင်းခတ်ဖို့မဟုတ်ဘူးနေဖျားခင်ကကျမတို့အပြင်ကျမတို့ယုံကြည်ခြင်းလိုမျိုးဖခင်ကိုယုံကြည်တဲ့လူတိုင်းဟာကယ်တင်ခြင်းရဖို့ရန်အတွက်ဖခင်အလိုရှိရာဖြစ်တယ်။အာမင်။အဲ့တော့ပေါလုကဒီကျမ်းစာမှာနော်ဂလာတိအခန်းကြီး3မှာကတော့ပြည့်ညက်တရားရဲ့နော် positive နဲ့ negative တက်ရောက်မှုအကြောင်းကိုသူကရေးထားတယ်။
ပထမဦးဆုံးပြည့်ညတ်တရားရဲ့ negative တက်ရောက်မှုเนาะဘာဖြစ်စီလဲဆိုရင်ကျမတို့ဂလာတိ 3:22 မှာဒီလိုပြောတယ်ယခုမူကယုံကြည်သောသူတို့သည်ယေရှုခရစ်ကိုယုံကြည်ခြင်းနဲ့ဆက်ဆိုင်သောဂရုတော်ကိုယမည်အကြောင်းစံစာသည်လူအပေါင်းတို့ကိုအပြစ်၌ချုပ်ထား၏အဲ့တော့ပြည့်ညတ်တော်ဟာဘာကြောင့်မို့လို့ရှိခဲ့လဲကျမတို့အာဗြဟံရဲ့ပေါ်လာပြီးတဲ့နောက်ပိုင်းမှာနော်ပြည့်ညတ်တော်မောရှေရဲ့ခေတ်ကာလမှာပေါ်လာတယ်ဒါဖျားသခင်ပဲပေးခဲ့တာပါတောင်ပေါ်မှာမိုးရှေကိုဖျားပေးဘာကြောင့်မို့လို့ပေးလဲဆိုလို့ရှင်ရလူသားတွေကိုနော်ဒီမှာကျမတို့မြင်ရတယ်ယုံကြည်သောသူတွေကယေရှုခရစ်ကိုယုံကြည်ခြင်းနဲ့ဆက်ဆိုင်သောဂတိတော်ကိုယမိကြောင်ဂတိတော်ကိုပိုင်ဆိုင်ရဖို့ရန်အတွက်စံစာလူအပေါင်းတို့ကိုအပြစ်နဲ့ချုပ်ထား၏တနည်းအားဖြင့်ပြောရမယ်ဆိုလို့ရှင်ဒီပြည့်ညတ်တော်တွေကလူတွေကိုအပြစ်ကိုမြင်ဖို့လူတွေကအပြစ်ထဲမှာပြည့်ညတ်တော်မရှိဘူးဆိုအပြစ်ဆိုရလဲမရှိဘူးအပြစ်မရှိတဲ့အတွက်ကြောင့်မလို့သူတို့ဟာလေယေရှုကိုလိုစရာအကြောင်းမရှိဘူးအဲ့တော့ဒီပြည့်ညတ်ချက်ရှိခြင်းအပြင်လူတွေဟာအပြစ်ထဲမှာဘာဖြစ်ခြင်းခံရလဲဆိုရင်ချုပ်ခြင်းခံရတယ်အဲ့ဒါကတော့ပြည့်ညတ်တော်ရဲ့ negative တက်ရောက်မှုဖြစ်တယ်လူတွေဟာဘာဖြစ်ခြင်းခံရလဲအပြစ်ထဲမှာချုပ်ခြင်းခံရတယ်လူတက်တဲ့အရာကလူတက်တာမှားတယ်ဆိုရိကရာကိုသူတိပြီးတော့အဲ့ဒီထဲမှာသူဟာချုပ်ခြင်းခံရတယ်ဒါပေမဲ့ positiveကောင်းတဲ့တက်ရောက်မှုကတော့ဘာလဲဆိုရင်အငယ်24မှာဖြစ်တယ်ထို့ကြောင့်ငါတို့ဒီယုံကြည်ခြင်းအပြင်ဖြောင့်မတ်ရသောရောက်စေခြင်းကပြည့်ညတ်တရားသည်ခရစ်တော်ထံသို့ငါတို့ကိုပို့ဆောင်၍ငါတို့၏အထင်းဖြစ်တည်းဒါပေမဲ့အဲ့လိုမျိုးချုပ်ပေးတဲ့အခါပြည့်ညတ်တော်ကဘာဖြစ်ပေးလဲဆိုတော့ခရစ်တော်ထံကိုကျမတို့ကိုလမ်းပြပို့ဆောင်ပေးတဲ့အထင်းဖြစ်တယ်ပြည့်ညတ်တော်ရှိမှပဲကျမတို့ကသိရခရစ်တော်ကိုငါတို့လိုတယ်ခရစ်တော်မရှိဘူးဆိုရင်ဒီပြည့်ညတ်တော်တွေငါတို့မပြည့်စုံနိုင်ဘူးခရစ်တော်ရဲ့အသေးခံပေးခြင်းအပြည့်တာကျမတို့ဟာပြည့်စုံနိုင်တာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ပြည့်ညတ်တော်သည်ကာလတစ်ခုအတွက်မောရှိခေတ်ကာလနဲ့ခရစ်တော်မပေါ်ခင် temporary solution ဖြစ်တယ်ကာလတစ်ခုအတွက်အဖြေဖြစ်တယ်လူတွေအပြစ်တရားဆိုဘာလဲဆိုတော့သိဖို့အဲ့ဒီအပြစ်တရားဆိုတာပြီးပြီးတော့အပြစ်တရားရဲ့အထဲမှာနေတဲ့အခါမှာခရစ်တော်ကိုလိုတယ်ဆိုတဲ့အကြောင်းကိုသိဖို့ရန်အတွက်ဝင်ကြီးမှာပေးတာဖြစ်တယ်။ဒါမဲ့ဖခင်သခင်ကအဲ့ဒီအပြစ်တရားတွေကနေလွတ်စေတဲ့သူခရစ်တော်ကိုကျမတို့ကိုပြင်ဆင်ပေးခဲ့ပြီးထိုခရစ်တော်ကိုယုံကြည်ခြင်းအပြင်ကျမတို့ဒီလွတ်မြောက်နိုင်ပြီဖြစ်တယ်။အဲ့တော့အောက်မှာပေါလုဆက်ပြောတယ်နော်ကျမတို့အားလုံးသိရဲ့စံစာလေးတစ်ပုဒ်ခရစ်တော်၌ယူရလူမရှိဟေလတာလူမရှိကျွမရှိလူလူမရှိယောက်ျားမရှိမိန်းမမရှိထိုသခင်၌သင်တို့အပေါင်းတို့သည်တလုံးတဝရဖြစ်ကြိုက်ဂလာတိ 3:28 အဲ့တော့ခရစ်တော်ရဲ့အထဲထဲမှာအားလုံးဟာတလုံးတဝရပဲဖြစ်တယ်ခရစ်တော်ရဲ့အထဲမှာချင်းလူမျိုးစားမရှိဘူးကရင်စွာလည်းမရှိဘူးကချင်စွာလည်းမရှိဘူးအားလုံးဟာတလုံးတဝရပဲဖြစ်တယ်ကျမတို့ရင်ကျင်းမှုတွေနဲ့ခရစ်တော်ထံလာမှာမဟုတ်ပါဘူး။ဥပမာရင်ကျင်းမှုကိုကျမတို့မြေကြီးမှာနေတဲ့အခါမှာဓာတ်မိုးထားဖို့လိုတယ်။နော်ဒီအချို့သောရင်ကျင်းမှုတွေစံစာနဲ့ကိုက်ညီတဲ့ရင်ကျင်းမှုတွေလားစံစာနဲ့ဆန့်ကျင်တဲ့ရင်ကျင်းမှုမဟုတ်တဲ့အချို့သောရင်ကျင်းမှုတွေကလူပေါင်းအတိုင်းဝိုင်းထဲမှာနေထိုင်တဲ့အခါမှာသင့်လျော်တဲ့အတွက်ကြောင့်တန်ဖိုးရှိတဲ့အတွက်ကြောင့်ထားထားတာဖြစ်တယ်။ဒါပေမဲ့ဖျားသခင်နဲ့ဆက်ဆံတဲ့အခါယုံကြည်ခြင်းမှာကတော့ရင်ကျင်းမှုနဲ့ကြွားရတာမဟုတ်ဘူး။ယုံကြည်ခြင်းနဲ့တော်ရတာဖြစ်တယ်ဖခင်ကိုယုံကြည်ခြင်းနဲ့ကျမတို့အားလုံးဟာတလုံးတဝသေးပဲဖြစ်တယ်ဟာလေလုယာဂျူးလူမျိုးမို့လို့ဆိုပူတာသွားတာမဟုတ်ဘူးနော်ကချင်လူမျိုးမို့လို့ဆိုပြီးတော့ပူတာသွားတာမဟုတ်ဘူးကရင်လူမျိုးမို့လို့ဆိုပြီးတော့ထူးခြားသွားတာပဲမဟုတ်ဘူးဒီသင်ရဲ့ယုံကြည်ခြင်းကခရစ်တော်ရဲ့အထင်းမှာသင်ကိုထူးခြားစေတာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ပြောမယ်ဒါဆိုရင်ပြည့်ညတ်တော်မရှိဘူးဆိုရင်လူတွေကဘယ်လိုမျိုးဖြောင့်မတ်မလဲလူတွေကအမားနဲ့အမှန်ကိုဘလို့ခွဲခြားပြီးသိမလဲလူတွေကဘလို့ထိမ့်မလဲအရင်တော့ကပြည့်ညတ်တော်ရှိတဲ့အတွက်ပြည့်ညတ်တော်ကိုကြောက်ပြီးတော့ပြည့်ညတ်တော်ကသူ့ရဲ့အထင်းအကုတ်ဖြစ်တယ်ဒါဆိုရင်လူတွေအခုကာလမှာဘလို့ထိမ့်မလဲဘသူကထိမ့်ပါလဲစသဖြင့်မင်းကိုနေရှိကြတယ်အဲ့ဒီအရာကိုပေါ်လူကဆက်ပြီးတော့အပြေပေးတယ်အခန်းကြီး4 5 6မှာဖြစ်တယ်အဲ့တော့ကြည့်ကြည့်တဲ့အခါမှာနော်ကျမတို့အခန်းကြီး4အငယ်6မှာဆိုရင်ထို့သောသင်တို့သည်တားဖြစ်သောကြောင့်အဘအဖဟုခေါ်တတ်သောတားတော်ဤဝိညာဉ်တော်ကိုသင်တို့နှလုံးထဲသို့ဖျားခြင်းဆေလွတ်တော်မူ၏တို့ဖြစ်၍သင်တို့သည်နောက်တစ်ဖန်အစေအပါကျွန်မဖြစ်တားပင်ဖြစ်ကြ၏တားပြန်လေခရစ်တော်အပြင်ဖြစ်ဖျားခြင်းအမွေခံလေဖြစ်ကြ၏အဲ့တော့ဖျားကဘာပြောလဲဆိုလို့ရှိရင်နော်သင်တို့ဟာ
တင်းရတော်ကတင်းတို့ကိုမထိန်တော့ဘူးဝိညာဉ်တော်ကတင်းတို့ကိုထိန်မှာဖြစ်တယ်အာမင်ကျမတို့ဒီကျွံမဟုတ်တော့ဘူးကျွံဆိုတာကတော့တမချက်တွေကိုလိုက်ပြီးတော့လုပ်ရတယ်အဲဒီကျမတို့ကသားဖြစ်သွားပြီသားက DNA ရလို့အဖေ DNA ရလို့သူဟာသူ့ရဲ့ဖြစ်ချင်းကြောင့်မို့လို့လောက်တာဖြစ်သွားပြီကျမတို့ရဲ့အထဲထဲမှာတန်ရှင်သောဝိညာဉ်တော်ခရစ်တော်ရဲ့အထဲမှာရှိတဲ့ဝိညာဉ်ဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ကျမတို့ရဲ့အထဲထဲမှာရလာတဲ့အခါကျမတို့ကိုသူကလမ်းပြပေးတယ်ဘေးအရာကိုလောက်ရမယ်ဘေးအရာကဖျားနှစ်သက်တဲ့အရာဖြစ်တယ်ဘေးအရာကဖျားမနှစ်သက်တဲ့အရာဖြစ်တယ်ဆိုတဲ့အရာတိစေယုံတာမကဘူးအဲ့ဒီအရာကိုလုံနိုင်ဖို့လေအစွမ်းတကိုးကိုလေတန်ရှင်သောဝိညာဉ်တော်ကကျမတို့ကိုပေးပြီအာမင်အဲ့တင်ကအဖေရဲ့ DNA ရှိရင်အဲ့ဒီအဖေကြိုက်တဲ့အရာကတင်းကြိုက်ပြီးသားပဲအတင်းအတွက်အရင်စူးစမ်းပြီးကြိုက်စရာမလိုဘူးဘာလို့လဲဆိုအထဲထဲမှာ DNA ကရှိပြီးသားဖြစ်လို့မိတ်ဆွေတိလားယေရှုကိုရတဲ့အခါမှာကျမတို့ရဲ့ဇာတိရှိသမျှကားတိုင်းပေါ်မှာတက်ချင်းခံရတယ်ဒါပါလေအပြစ်နဲ့ဆိုင်တဲ့အရာတွေဟာသေသွားပြီးဖြစ်တယ်ကျမတို့မကြိုက်တော့ဘာကိုပဲကျမတို့ကကြိုက်လာတော့လဲဆိုလို့ရှင်ကျမတို့ဖယားတခင်နှစ်သက်တဲ့အရာကိုပဲကြိုက်လာတော့တယ်ဖယားအကြိုက်နဲ့ကျမတို့အကြိုက်ကပူလာတော့တာဖြစ်တယ်အဲ့ပြဉ္ညာတော်ရီကိုကျမတို့ကစောင့်ထိန်မှုရန်အတွက်အသက်ရှင်တာမဟုတ်ဘဲနဲ့ပြဉ္ညာတော်ရီနဲ့ပြည့်စုံတဲ့ခရစ်တော်ရဲ့အသက်ကကျမတို့ရဲ့အထဲထဲမှာရှိနေတာဖြစ်တဲ့အတွက်ကျမတို့ဒီ automatically တော့လုတ်ချင်းတဲ့နှလုံးသားကအပြည့်အဝကျမတို့ရဲ့အထဲမှာရှိလာပြီဖြစ်တယ်ဒါကြောင့်တန်ရှင်သောဝိညာဉ်တော်ကလည်းကျမတို့ကိုအဲ့ဒီလမ်းကိုတွေးဆောင်တယ်ဂလာတိဩဝါဒစာထဲမှာနာမည်အကြီးဆုံးအခန်းကြီးအခန်းကြီး5ဖြစ်တယ်အဲ့ဒီနေရာမှာဘာအကြောင်းပြောထားလဲဆိုရင်ဝိညာဉ်အသီးတွေနဲ့ဆိုင်တဲ့အကြောင်းကိုပြောထားတယ်အဲ့ဝိညာဉ်အသီးတွေနဲ့ဆိုင်တဲ့ကြမ်းကြက်မလာခင်မှာဘာအကြောင်းပြောလဲဆိုလို့ရှိရင်ကျမတို့ဂလာတိအခန်းကြီး5အငယ်16မှာငါပညတ်တီကဝိညာဉ်ပဂတိအတိုင်းကျင့်ကြလို့ထို့သောကျင့်လင်ဇာတိပဂတိအလိုတို့မလိုက်ဖဲနေကြလိမ့်မည်အကြောင်းမူကဇာတိပဂတိနဲ့နဲ့ဝိညာဉ်ပဂတိဒီတပါးနဲ့တပါးဆန့်ကျင်သောအလိုရှိကြ၏တပါးနဲ့တပါးဆန့်ကျင်ဘက်ဖြစ်၍သင်တို့သည်ကျင့်ချင်သောအကျင့်ကိုမကျင့်နိုင်ကြသို့တော်လည်းဝိညာဉ်ပဂတိအလိုတို့လိုက်ရင်ပြည့်ညက်တရားနဲ့လွတ်ကြ၏အဲ့ဒီမှာဝိညာဉ်ပဂတိရဲ့ဇာတိပဂတိရဲ့ဆိုရဲအဲ့ဒါနှစ်ခုအကြောင်းကိုကျွန်တော်တို့မြင်ရတယ်အဲ့ဒါဝိညာဉ်တော်ကလည်းဦးဆောင်တယ်လို့တစ်ဖက်ကနေလည်းဇာတိရဲ့သွေးဆောင်ခြင်းကလည်းရှိနေတယ်ဒါပေမဲ့ဇာတိအရာတွေဟာကျွန်တော်တို့ဝိညာဉ်တော်ဘက်ကိုကျမတို့ဟာလိုက်မယ်ဆိုရင်ဝိညာဉ်တော်နဲ့အမြဲတမ်းဆက်သွယ်ရှိမယ်ဆိုရင်ဝိညာဉ်တော်ရဲ့ဥဆောင်မှုကိုအမြဲတမ်းအသက်တာထဲမှာဥဆောင်ခွင့်ပေးမယ်ဆိုရင်ကျမတို့ဒီဇာတိပဂတိဘက်ကိုလိုက်တော့မှာမဟုတ်ဘူးဒါကြောင့်မို့ပေါ်လို့ကအဲ့ဒီကျမ်းစာပြီးတဲ့အခါမှာအောက်မှာဆက်ပြီးတော့ပြောတယ်ဝိညာဉ်ပဂတိအကျိုးမူကချစ်ခြင်းဝမ်းမြောက်ခြင်းညီတဲ့ခြင်းစိတ်ရှိခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းမြင့်မြတ်သိမ်မွေ့ခြင်းကာမဂုဏ်ချုပ်တည်ခြင်းပေသည်ထို့သောသောအကျင့်ကိုဘယ်တရားမှမမြစ်တာအတိဘယ်ဘာလဲဆိုဝိညာဉ်တော်နဲ့သင်ဟာတွာလာတယ်ဝိညာဉ်တော်ဖရာကိုသင်နေစနေမှာဦးဆောင်ခွင့်ပေးတယ်ဝိညာဉ်တော်နဲ့မိသားအယမဖွဲ့ရင်တော့မရဘူးဖြစ်တယ်ဝိညာဉ်ပဂတိတစ်ဘက်ကိုသင်မလိုက်ဘူးဆိုဇာတိပဂတိဘက်ကိုသင်လိုက်သွားမှာဖြစ်တယ်အဲ့တော့တဲ့ဝိညာဉ်တော်ရင်းပြည့်ဝပြီးတော့ဝိညာဉ်တော်ဟာကျမတို့ရဲ့အသက်တာထဲမှာဖျားခင်ပေးထားတယ်ကျမတို့ကိုဦးဆောင်မင်းသူဖြစ်တယ်ဟာလေလုယာသူ့ကိုဦးဆောင်ဝင်ပေးမယ်ဆိုရင်ကျမတို့ရဲ့အသက်တာဝိညာဉ်အသီးတွေတီးတဲ့အသက်တာဖြစ်လာလိမ့်မယ်ဝိညာဉ်အသီးတီးရဲ့ဆိုတာဘာလဲကျမတို့ပြည့်ညက်တော်တွေအားလုံးပြည့်စုံခြင်းဖြစ်တယ်အပြည့်ညက်တော်တွေပြည့်စုံဖို့ရန်တော့ကျမတို့ကစူးစမ်းပြီးစောင့်ထိန်ရတာမဟုတ်ဘဲနဲ့ဝိညာဉ်တော်နဲ့ကျမတို့ဟာပြည့်စုံခြင်းအဖြစ်ဒီမှာပြောထားသိကောင်းတယ်အသီးတီးတယ်လို့ပြောတယ်အသီးဆိုတာဘာလဲကျမတို့အတီးတစ်ခုဖြစ်လာဖို့ဆိုတာမှန်ကန်တဲ့မျိုးစေ့ကျဲဖို့လိုတယ်။ဝိညာဉ်တော်နဲ့ကျမတို့ကမျိုးစေ့ဆိုင်ခြင်းခံရတယ်ဆိုရင်သီးလာတဲ့အတီးရကောင်းတဲ့အရာပဲသီးလာမှာဖြစ်တယ်။ဒီနေ့ကျမစူးစမ်းလို့ပဲမဟုတ်ဝိညာဉ်တော်ကကျမတို့ရဲ့အထဲထဲမှာစူးစမ်းပေးတဲ့အတွက်ဝိညာဉ်တော်ကကျမတို့ကိုနှိုးစော်တဲ့အတွက်ကြောင့်မို့လို့ကျမတို့ဟာလုံဆောင်တဲ့အခါမှာဝိညာဉ်အတီးတွေသီးလာမှာဖြစ်တယ်။အဲ့တော့ဘုရားနဲ့ဝိညာဉ်တော်နဲ့ကျမတို့ကသွားလာဖို့ရန်အတွက်လိုတယ်။အဲကြောင့်မို့လို့ခုနကလည်းပြောတယ်ဘုရားကကျမတို့ကိုကျွံဆိုရဲဝိညာဉ်တော်ပေးတာမဟုတ်ဘူးတားဆိုရဲအာဘာအဖလို့ဖယားခင်ခေါ်ရတဲ့တဘောထိုဝိညာဉ်ကိုကျမတို့ကိုပေးတာဖြစ်တယ်အဲ့တော့ထိုဝိညာဉ်တော်နဲ့တင်ဟာသွားလာမယ်ဆိုရင်ခမီးတို့ဖယားရဲ့နှလုံးသားကိုရပြီခမီးတို့ဖယားနှစ်သက်တဲ့အသက်တာမှာတင်းနေကျမဟာအသက်ရှင်နိုင်လာမှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့တော့ကျမတို့နောက်ဆုံးမှာတော့ဂလာတိခန်းကြီး6အငယ်15မှာဒီလိုပြောတယ်အရေးကြီးတဲ့အရာအရေးကြီးတဲ့အရာအကြောင်းမူကခရစ်တော်ထံ၌အယေပြားလှည်ခြင်းအကျိုးမရှိမခံမဲနေခြင်းလည်းအကျိုးမရှိတရားဝါသစ်ဖြစ်ခြင်းသာအကျိုးရှိ၏
ဘောလူကနောက်ဆုံးဒီစကားလေးနဲ့ချုပ်ထားတာဖြစ်တယ်။ကျမတို့ရဲ့အကျိုးကရေပြားလေးလိုအကျိုးရှိရမဟုတ်ဘူး။မလီးလို့လည်းအကျိုးရှိတာမဟုတ်ဘူး။အဓိကအကျိုးရှိရရပါလေ။ခရစ်တော်ရဲ့အထေးထဲမှာလူသစ်ဖြစ်ခြင်းကဒါလေအကျိုးရှိရ။လူဟောင်းသိဖို့လိုတယ်။လူသစ်ဖြစ်တဲ့ခရစ်တော်ရဲ့အထေးမှာခရစ်တော်ကိုယုံကြည်ခြင်းအပြင်မိမိရဲ့ဇာတိပဂတိတွေလက်ဝါးကတိုင်မှာရိုက်ထားခြင်းအပြင်တန်ရှင်သောဝိညာဉ်တော်သင်ရဲ့အထင်းမှာအသက်ရှင်ခြင်းအပြင်သင်ဟာလူသစ်ဖြစ်လာခြင်းကဒါလေအကျိုးရှိရာဖြစ်တယ်။လူချို့တွေကပြင်းပြတော်တွေကိုလိုက်လျှောက်ပါတယ်။ဒါပေမဲ့နှလုံးသားအသစ်နဲ့မဟုတ်စူးစမ်းမှုနဲ့အာငါဒါမလုပ်ချင်ငါစောင့်ထိန်ရမယ်။ဆိုပြီးတော့ချုပ်တီးမှုနဲ့သွားတယ်။အဲ့ဒါလူသစ်မဟုတ်ဘူးချုပ်တီးရဲ့အဆင့်ပဲရှိသေးတယ်။သင်ရဲ့အထင်းတွေမှာဖယားတခင်ကအသက်ကိုထည့်ပေးခြင်းနဲ့ယေရှုခရစ်တော်ဆိုတဲ့အသက်ကိုထည့်ပေးခြင်းနဲ့ခရစ်တော်နဲ့အတူတူတန်ရှင်သောဝိညာဉ်တော်ဖခင်ဟာသင်ရဲ့အသက်သားထဲမှာနေရာယူလာမယ်ဆိုရင်သင်ဟာလူသစ်ဖြစ်လာပြီလူသစ်တယောက်နဲ့ထိုက်တန်တဲ့အသက်တာမှာသင်ဟာအသက်ရှင်လာမှာဖြစ်တယ်ထို့အခါမှာဖခင်ရဲ့ဘုန်းတော်ထင်ရှားတဲ့အသက်တာဖြစ်လာလိမ့်မယ်ပေါလုကဒီတရားကိုဂလာတိမြို့ကရှေ့လူတွေဟောတယ်ဂလာတိမြို့ရှေ့လူတွေနားလေစေခြင်းနဲ့သင်တို့ဟာကောင်းကြီးရမှာသင်တို့ဟာလူမြောက်မှာပညာတော်တွေကိုလိုက်ရှောက်လို့မဟုတ်ဘူးသင်တို့ဟာယုံကြည်ခြင်းနဲ့တန်ရှင်သောဝိညာဉ်တော်နဲ့အတူရှောက်လန်းခြင်းအပြင်သားလေကောင်းကြီးခံစားရမယ်လွမြောက်တဲ့အတ္တတကူနဲ့ပြည့်စုံတဲ့အတ္တမှာတွာလာခွင့်ရတဲ့သူတွေဝိညာဉ်အသီးတွေတီးတဲ့သူတွေဖြစ်လာမယ်ဆိုတဲ့အကြောင်းပေါ်လို့ဟောခဲ့တယ်ဒီနေ့မှာဒီမုတ်ကဘတ်တော်နဲ့ဘုရားသခင်နဲ့မိတ်ဆွေစကားပြောနေတယ်ဘုရားသခင်မိသားစုကအကြီးကြီးဖြစ်တယ်နော်ကျမတို့ကကိုယ့်ရဲ့လူမျိုးသမျိုးစာပဲမစင်စားပါနဲ့ဖခင်မိသားစုက universal ဖြစ်တယ်ကမ္ဘာတစ်ခုလုံးနော် multi nation နိုင်ငံတကာနဲ့ပတ်သက်တဲ့မိသားစုဖြစ်ပါတယ်အဲ့ဒီမိသားစုတွေမှာကျမတို့ပါဝင်တဲ့အခါမှာအရေးကြီးဆုံးကတော့ခရစ်တော်ကိုဗဟုပြုပြီးတော့ယုံကြည်ခြင်းနဲ့တွာလာခြင်းကိုဗဟုပြုပါဝိညာဉ်တော်ရဲ့သွေးဆောင်ခြင်းဦးဆောင်ခြင်းကိုခံယူတဲ့အသက်တာဖြစ်ပါစေကျမတို့ထိုဝိညာဉ်တော်ရဲ့တကူတော်အားဖြင့်ကောင်းသောအကျင့်တွေကိုကျင့်ပြီးတော့အတီးတီးတဲ့အတ္တတာမှာအသက်ရှင်နေသူတွေအယောက်ချင်းစီတိုင်းဖြစ်ဖို့ဘုရားသခင်အလိုရှိပါတယ်။အာမင်။အဲ့တော့အတူတကွကျမတို့စက္ကန့်အနဲ့ဆုတောင်းရအောင်။ပေါလုဒီနေ့ပြောခဲ့တဲ့နှုတ်ကပတ်တော်ဘုရားသခင်ပြောတဲ့ဖွင့်ပြတဲ့ထိုစကားတော်ကိုကျမတို့ခံယူရအောင်။ငါကလို့များတင်းရဲ့တတတာထဲမှာခွေးချမှုတွေရှိရဲ့နော်။ရင်ကျေးမှုခွေးချတဲ့အရာတွေကိုယ့်ကိုယ်ကိုစိတ်ချမှုမရှိရဲ့။အဲ့ဒီအရာတွေအားလုံးကိုကျမတို့နောင်တရရအောင်နော်။ကျမတို့အားလုံးဟာခရစ်တော်ရဲ့အထေးထဲမှာတလုံးတဝရဲပဲဖြစ်တယ်။အမျိုးသမီးဖြစ်လို့အမျိုးသားဖြစ်လို့ဟိုလူမျိုးဖြစ်လို့ဒီလူမျိုးဖြစ်လို့ဆွေခွေးချမှုတွေဘုရားကမရှိဘူး။သင်လည်းမခွေးချပါနဲ့။အာမင်။အဲ့တော့ပြီးတော့ကျမတို့စက္ကန့်နဲ့ဝိညာဉ်တော်ကနေ့စဉ်တိုင်းမှာကျမတို့ရဲ့အသက်တာကိုဥဆောင်ခွင့်ပေးရအောင်။ဝိညာဉ်တော်ကကျမတို့ကိုဥဆောင်ခြင်းတော်သူဖြစ်တယ်။တင်းကျပ်တော်တွေကကျမတို့ကိုဥဆောင်လို့မရ။ကျမတို့လိုက်မလုံနိုင်ဘူး။ဒါပေမဲ့ဝိညာဉ်တော်ကကျမတို့ရဲ့အထေးထဲမှာနေရာယူနေတယ်။သူ့ရဲ့ဥဆောင်မှုကိုသင်ခံယူပါသင်ရဲ့တဘာဝပဲဖြစ်တယ်။ကောင်းတာလုပ်တယ်ဆိုတာသင်ရဲ့တဘာဝပဲဖြစ်လာလိမ့်မယ်။အာမင်။အားလုံးတို့ကစက္ကန့်အနဲ့ဆူတောင်းရ။ဟာလေလုယာ။ခိုရာဘာရှိခရီယန်ဒါလာဘာရှိရီ။ကိုရောကိုယေရှုတင်တဲ့အဖာ။ဒီနေ့မှာဂလာတိဩဝါဒစာကိုလေ့လာခွင့်ရသောကြောင့်ယေရှုတင်တယ်။ဂလာတိဩဝါဒစာထဲမှာရှိတဲ့ကိုရောထဲထားပေးတဲ့ပြည့်စုံလုံလောက်တဲ့ကိုရောရဲ့နှုတ်ကပတ်တော်တွေသမီးတို့ကိုသိခွင့်ပေးသောကြောင့်ယေရှုတင်တယ်။ဖျားတဲ့ကင်ဆက်လက်ပြီးတော့ကိုရောသားသမီးတွေကိုရောရဲ့ယေရှုတော်ကိုသဘောပေါက်ပြီးယုံကြည်ခြင်းနဲ့နေ့စဉ်တိုင်းမှာခြေလှမ်းလှမ်းတက်တော်သူတွေဖြစ်စေပါ။သမီးတို့ပြည့်စုံတာသမီးတို့အကောင်းသောကြောင့်မဟုတ်ပါဘူး။သမီးတို့ရဲ့ပညာတော်တွေစောင့်ထိန်နိုင်သောကြောင့်မဟုတ်ပါဘူး။ခရစ်တော်ဖခင်ရဲ့အသေးခံခြင်းအပြင်ဂျေဇုတော်အပြင်သာကယ်တင်ခြင်းကိုရတာဖြစ်ပါတယ်။အဲကြောင့်မို့ဒီမှာကြည့်ရှုနေညီကိုမောင်မတွေအသက်တာထဲမှာလည်းထိုဂျေဇုတော်ကိုသဘောပေါက်နားလည်စီပါ။ဂျေဇုတော်ကိုလက်ခံသောသူတွေဖြစ်လာစီပါ။ကဲလို့မေးဆွေတင်းရဲ့တတားထဲမှာယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်မခံရသေးဘူးဂျေဇုတော်ကိုတင်းသဘောမပေါက်ခဲ့ဘူးကိုယ်ကြိုးစားမှုတွေနဲ့ပဲတင်းအသက်ရှင်ခဲ့တယ်ဆိုရင်ဒီနေ့မှာယေရှုကိုကယ်တင်ပိုင်ရှင်ဖြစ်လက်ခံဖို့ရန်အတွက်အကောင်းဆုံးအချိန်ဖြစ်တဲ့ကဲလို့မေးဆွေလက်ခံခြင်းနဲ့ဆိုရင်မိမိရှိတဲ့နေရာကနေပြီးတော့လက်ကလေးကိုမြောက်ထားပါနော်ရှိနေတဲ့လက်လေးကိုမြောက်ထားပါကျမနဲ့အတူလိုက်ပြီးတော့ဆုတောင်းရအောင်ခရစ်တော်ကိုကိုယ့်ရဲ့နှလုံးသားထဲမှာဖိတ်ခေါ်ရအောင်တင်းကယ်တင်ခြင်းရတာတင်းသာရသက်ကိုရတာတင်းပြည့်စုံတာဟာတင်းကောင်းလို့မဟုတ်ဘူးကျမကောင်းလို့မဟုတ်ဘူးယေရှုခရစ်တော်ကိုယုံကြည်သောကြောင့်ဖြစ်တယ်ယုံကြည်ခြင်းကသာလျှင်တင့်ကိုကယ်တင်ရသို့ရောက်စေတယ်
မဟုတ်ဘူးဆိုခရစ်တော်မြေကြီးမှာလာပြီးတော့အသေးခံတာအချင်းကြီးဖြစ်သွားလိမ့်မယ်သင်ကယ်တင်ခြင်းရဖို့ခရစ်တော်အသေးခံခဲ့တာဖြစ်တယ်ထိုရောက်လက်ခံလို့ရဆိုကျွန်မနောက်ကနေလိုက်ပြီးတော့ဆုတောင်းပါသခင်ယေရှုခရစ်တော်ဖျားကိုရောကိုကျွန်ုပ်ရဲ့အသက်တာမှာကယ်တင်ပိုင်ရှင်အသက်သခင်အဖြစ်နေရာပေးပါ၏ကျွန်ုပ်ရဲ့အသက်တာမှာအုပ်ဆိုးတော်မူပါဝိညာဉ်တော်နေစင်တိုင်းမှာလမ်းပြပေးသနာတော်မူပါကိုယ်တော်ကိုယုံကြည်သောအဖြစ်ကျွန်ုပ်ဒီဖြောင့်မတ်တော်သူဖြစ်ကြောင်းကိုလည်းဝန်ခံပါရဖာဂျေဇုတော်အပေါင်းကိုချီးမွမ်းလက်ယေရှုနာမ၌ဆုတောင်းပါ၏အာမင်ဆက်ပြီးတော့ကျွန်မကောင်းချီးပေးပြီးဆုတောင်းပေးခြင်းနဲ့ဖခင်သခင်ဒီမှာကြည်ရှုနေကြတဲ့သားသမီးတွေအသီးသီးရဲ့အသက်တာတွေမှာထိုတင်းညက်ချက်တွေထဲကနေလွတ်ပြီးတော့ဂျေဇုတော်ထဲမှာတွားလာပြီးတော့ဖခင်သခင်ထံကနေလာတဲ့ကျွေးဝပြည့်စုံတဲ့ကောင်းချီးမင်္ဂလာကိုခံစားရတဲ့သူတွေဖြစ်စေပါ။မိရဲ့စင်တိုင်းမှာဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေဖြစ်စေပါ။ဝိညာဉ်တော်ရဲ့လမ်းပြခြင်းကိုခံစားရသောသူတွေ၊ဝိညာဉ်တော်အတန်ကိုကြားတတ်သောသူတွေ၊ဥဆောင်ခြင်းကိုခံယူသောသူတွေ၊အရောက်ချင်းစရံကိုဖြစ်စေတော်မူပါဖ။ဝိညာဉ်အသီးတွေတည်ပြီးဖျားဘုံထင်ရှားတဲ့သူတွေ၊အရောက်ချင်းစရံကိုဖြစ်စေပါမိကြောင်။ဒီစက္ကန့်အနဲ့ဆူတောင်းပါရယ်။ဆူတောင်းတဲ့အခါမှာယေရှုနာမနဲ့ဆူတောင်းပါရယ်ဖာ။အာမင်ဟာလေလုယာအာမင်မိတ်ဆွေတင်းရဲ့အသက်တာဟာဂျေဇုတော်အဖြစ်ပြည့်စုံတော်သူဖြစ်တဲ့ဆက်လက်ပြီးတော့ဝိညာဉ်တော်ရဲ့လမ်းပြခြင်းကိုခံယူပါအောင်မြင်သောအသက်တာမှာအရောက်ချင်းစီတိုင်းရှောက်လှမ်းနိုင်မှာဖြစ်တဲ့အရောက်ချင်းတိုင်းကိုဖခင်ကောင်းချီးပေးပါစေ။